အခုပထမဆုံးအော်တိုဘားလ3ရက်နေ့ကဒီဒီပလိုမတ်သတင်းမှာဖော်ပြထားတဲ့မြောက်ပိုင်းမဟာမိတ်တုံးဘွေရဲ့10နှစ်ဆက်ခုနှစ်စစ်စင်ကြီးဟာအာနာရှင်စနစ်တော်လှန်ရေးလှုပ်ရှားမှုတွေအတွက်အချိုးအကွေတစ်ခုဖြစ်လာမလားဆိုတဲ့ခေါင်းစဉ်နဲ့ဆောင်းမရှင်ကျော်စန်းနိုင်နဲ့နိုင်လင်းတို့ရဲ့ဆောင်းမကိုတင်ပြပါမယ်။ Showed residents in Liza preparing to bury dozens of victims in coffins laid out. ဒီမှာစစ်တပ်ဟာပြီးခဲ့တဲ့ဇူလိုင်လအစောပိုင်းနောက်ခရီးက20လွန်မြောက်ရေးတပ်မတော်KIA ဌာနချုပ်လိုင်ဇာနဲ့အနီးတစ်ဝိုက်ကိုမဲပြီးထိုးစစ်ဆင်တိုက်ခိုက်နေခဲ့ပါတယ်။ဒါပေမဲ့လည်းအော်တိုဘားလ29ရက်မနက်ခင်းမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်တုံးဘွေက ဒီစစ်စင်ကြီးဟာဒေတာရင်းအစစ်မဲ့ရှိပြီးရွေချက်ကလည်းကျင်းပြောင်းပါတယ်စစ်စင်ကြီးရဲ့နောက်ဆုံးရလဒ်ဘယ်လိုဖြစ်လာမလဲဆိုတာကိုလည်းမှန်းဆဖို့ခက်ခဲနေပါသေးတယ်ဒါပေမဲ့လည်းဒီစစ်စင်ကြီးဟာမြန်မာတိုင်းနိုင်ငံလုံးအတိုင်းအတာနဲ့တိုက်ရောက်မှုတွေဖြစ်လာနိုင်တယ်ဆိုတာကိုတော့ငြင်းမြနိုင်မှုလို့ဆောင်းမရှင်ကသုံးသပ်ပါတယ် မြန်မာစစ်တပ်ရဲ့စစ်အင်အားအခြေအနေမှန်နဲ့ပတ်သက်လို့ကြွေးညင်သူတွေကအမျိုးမျိုးမှန်းဆတွက်ချက်ပြီးပြောနေကြပေမဲ့တကယ်အမှန်ကိုသိဖို့ခက်ခဲနေပါတယ်အခုရှမ်းမြောက်ကစစ်စင်ရေးတွေမှာစစ်ကောင်စီရဲ့အရှုံးဟာအခြားတိုက်ခိုက်ရေးအဖွဲ့တွေအတွက်အားတက်စရာဖြစ်ပြီးနောက်ဆုံးမှာစစ်ကောင်စီတစ်ခုလုံးပြိုလဲသွားတဲ့အထိဖြစ်သွားနိုင်ပါတယ်ဒီလိုမှမဟုတ်ပဲစစ်ကောင်စီဟာအခြေအန
sin yi ha chakai bi ne apaw win a cha data ri ko pyan nan twa bo ala la ko le saung ji bo lo ba le chakai ma chakai tat daw ee ne myanmar sit tat do a cha a pye yet tha bo tya mwin tawaw tu tha sa pi mo cha cyclone mon nai win mi naw pai tai pwe ri pyan phit la bo phit nai ji ne ni ba le dai mae le ဒီ2029စစ်စင်ရေးမှာ AA ဖွဲ့တွေပါဝင်တိုက်ခိုက်နေကြတဲ့အတွက်မြန်မာစစ်တပ်ဟာရခိုင်ပြည်နယ်က AA တပ်ဖွဲ့တွေကိုဘလို့တုံ့ပြန်လာမလဲဆိုတာကိုလည်းစောင့်ကြည့်ဖို့လိုတယ်လို့ဆောင်းမရှင်ကဆိုပါတယ်။နောက်ဆုံးအနေနဲ့ကတော့ဒီ2029စစ်စင်ရေးဟာမြန်မာနိုင်ငံကလက်နက်ကင်ပြည်ပခါတွေနဲ့ပတ်သက်လို့တရုတ်နိုင်ငံရဲ့သဘောထားပြောင်းလဲလာတာကိုလည်းပြသနေပါတယ်။ဒီစစ်စင်ရေးဟာတရုတ်နိုင်ငံကမီးစိမ်းပြလိုက်တဲ့အတွက်ဖြစ်လာတာလို့သုံးသက်သူအချို့ကယုံကြည်နေကြပါတယ်တရုတ်ဆိုရဟာသူတို့ရဲ့နေဆက်ဒေတာတွေတည်ငြိမ်အေးစမ်းမှုလိုလားတဲ့ပြင်စစ်ကောင်စီအားကိုးနဲ့လုတ်ကင်နေကြတဲ့အွန်လိုင်းကငွေလိမ်လုပ်ငန်းတွေလောင်းကစားရုံတွေကိုထိထိရောက်ရောက်နှိမ်နှင်းပေးဖို့လည်းလိုလားပါတယ်စစ်ကောင်စီဟာဒီလုပ်ငန်းတွေကိုထိထိရောက်ရောက်နှိမ်နှင်းနိုင်ခြင်းမရှိတဲ့အတွက်အခြားဒေတာကန်လက်နက်ကိုင်တပ်ဖွဲ့တွေရဲ့အကူအညီကိုရယူဖို့တရုတ်နိုင်ငံကကြိုးစားလာတာလည်းဖြစ်နိုင်တယ်လို့ကြွမ်းကျင်သူအချို့ကယုံကြည်ကြပါတယ်တရုတ်နိုင်ငံရဲ့ယက်တီချက်ဟာဒီ2029စစ်စင်ရေးရဲ့လာရကိုလုံးဝပြောင်းလဲသွားနိုင်စေတဲ့အတွက်လာမယ့်ရက်တွေအတွင်းမှာတရုတ်နိုင်ငံရဲ့တုံ့ပြန်မှုကိုနီးနီးကပ်ကပ်စောင့်ကြည့်ဖို့လိုပါတယ်လို့ဆောင်းမရှင်ကသုံးသပ်ရေးသားထားတာဖြစ်ပါတယ်